ရတနာတရားအမြတ်ဆုံးဖြစ်သောရတနာတန်ခါအမြတ်ဆုံးဖြစ်သောရတနာရတနာမြတ်သုံးပါးတို့အားတရားယုတ်ကျွတ်လက်အုံမိုးရွေရှိခိုးပူဇော်ပြုမြတ်လျော့ကရောကြတဲ့ကုသိုလ်ကံစေရနာတရားပညာဝရိယတို့ကြောင့်အနိဋ္ဌဗေဒံယမခတ်သိမ့်ဘဝတိုင်းဘဝတိုင်းကင်းလွတ်ငြိမ်းရကုန်သည့်ဖြစ်၍ဒါနသီလသမာဓိပညာကျင့်ပွားတရားလေးပါးနိတိကဏ္ဍသုတ်တံလံတရားတို့ကို ဘဝမချပွားများကြုတ်အားထုတ်နိုင်ရသဖြင့်မိမိတို့လိုလားတောင်းတတဲ့ကောင်းကျိုးချမ်းသာမှန်သမျှဆန္ဒရှိတဲ့အတိုင်းပြည့်ပြည့်စုံစုံဆန်စားခံစားနိုင်ကြအကုန်ပြီးနိဗ္ဗာန်ချမ်းသာကိုရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြသည့်ကိုဖြစ်ကြပါစေအဟံဗန္တိနိဗ္ဗာနံပထယိတဝံတိတရဏိနတဟံ အထင်ကတမနာကတံဥပောဒထသီလံဥပောဒထသီလံတမာတိယာမိတမာတိယာမိဒုတိယံပိတတိယံပိတတိယံပိအဟံဗန္တိနိဗ္ဗာနံပထယိတဝံတိတရဏိနတဟံအထင်ကတမနာကတံ ဥပောဒထသီလံသမာဓိယာမိအရှင်ဖျားဖျားတပိတော်သည်နိဗ္ဗာန်ကိုလိုလားတောင်းတပါ၍တစ်ချိန်နှစ်ချိန်သုံးချိန်မြောက်အောင်တရဏဂုံသုံးပါးနှင့်တကဝါ အင်္ဂါ18နှင့်ပြည့်စုံသောကောင်းစွာဆောက်တည်ပါ၏ဣဒံမေပုံညာနိဗ္ဗာန်တ္တပစ္စယောဟောတုတိတရဏိနတဟအထင်ကဓမ္မနာကတံဥပောဒထသီလံဓမ္မံသာဓုကံကတ္တဝါ အဘမတိနတံပါတိသာသာသနာတော်နှစ်2562ခုနှစ်ကောဇာတက္ကရေ1382ရာ80ပြည့်နှစ်ဥဒုကိမန္တနွေဥဒုနွေကာလဒုတိယဝါဆိုလာဇန်10ရက်2018ခုနှစ်ခန္ဓာလာပိုင်းဇူလိုင်လ22ရက်တနင်္ဂနွေနေ့နန်နဲ့တွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အဝင်းချောင်းကြီးရွာဓမ္မဒုတဇေလွန်တော်ရ စေကိနာရာမကြောင့်တိုက်တည်အတွင်ဆင်းရင်ကျင်းပါတဲ့ဓမ္မတပင်နိဗ္ဗာန်ရောက်ကြောင့်နညာဤ၃ရက်တရားစခန်းနိဗ္ဗာန်ရောက်ကြောင့်အကျင့်ကောင်းတွေကိုကျင့်လို့ကြံလို့အားထုတ်လို့ကြတဲ့သူတော်ကောင်းတွေအတွက်ပိဋကတ်သုံးပုံတော်တွင်သုတ်တန်တာပိဋကနိကေ၅ရတုတ်တွင်တန်ယုတ်တာနိကေခဏဝကတန်ယုတ်ပါဠိတော်လာပထမဦးဆုံးဖြစ်တဲ့ငကုလပိတသုတ်တံတရားတော်တဲ့ကိုလဲမနာစိတ်လဲမနာတရားတော်ဘိုင်းရှစ်
ဒီတော့ကြောင့်တရားတော်ကိုမဟုတ်သိမီမနာသိမီမှာတရားပိုင်ရှင်အစေဖြစ်တော်မူသောအစိနေရဒုံတော်ကထောထသဗ္ဗညုဘုရားရှင်ကိုတော်မြတ်ကြည်အားတရားဟောသူတရားနာသူပရိသတ်ပေါင်းသူတော်ကောင်းတို့ကနမောတတ္တအစချီးတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့တုံးချိန်တုံးကောက်ယုတိလေးမြတ်စွာလက်အုပ်ချီမိုးရှိခိုးလိုက်ကြပါအောင်စို့နမောတတ္တဘဂဝါတော် အရဟတောဓမ္မတံဗုဒ္ဓတာဘဂဝါတောအရဟတောနမတံဗုဒ္ဓတာနမောတတ္တဘဂဝါတောအရဟတောနမတံဗုဒ္ဓတာဓာတုဓာတုဓာတု Adudawa putu sano, tudawa, ria dawako. Didodama, diganga, aranaku doatui. Nagula bida the joeji, piashinkuromiaji, tamau yaw. Kanagua, mien najin kai kenibi. Kanagua, nani, biku kongia. Dadalong amadiane, a don't jaw. Chandas are neat name, but the yazaga so much beba solo. Go out on Namabe, Gumana Wusura, Biore do,
ไม่รู้ได้ผิดมั้ยดิฉีแพ้ဆံပြားฉีแพ้ကနေဆံပြားတိုင်အောင်တကူကောင်လုံးကတော့နားနေတာပဲမနာတဲ့အချိန်မရှိဘူးအဲစိတ်တော့မနာအောင်နေအဲဒါလေးပြောလိုက်တာပေါ့ဒါလေးပြောလိုက်တဲ့အခါမှာအရှင်သာရိပုတ္တမထေရ်မြတ်ကြီးထံမောင်းရောက်တော့မှာဘလို့ကိုမနာအောင်နေရဘလို့ကိုသာနာစိတ်မနာအောင်နေရမှာလဲမမေးလိုက်ဘူးလားဆိုတော့ မမေးမိပါဘူးဖေဟာဆိုတော့ပျော်နေလို့ဝန်တာနေလို့ပေါ့လေအရှင်ဖေဟာပဲဖြေပေးပါဆိုတာမျိုးရှောက်တော့မှာအရှင်သာရိပုတ္တမထေရ်မြတ်ကြီးကဖြေပေးတာလောကမှာကိုယ်လဲနာစိတ်လဲနာတဲ့သူရှိတယ်လောကမှာကိုယ်သာနာပြီးစိတ်မနာတဲ့လူရှိတယ်လောကမှာကိုယ်လဲမနာစိတ်လဲမနာတဲ့သူကတော့မရှိပါဘူးယန္တာရှင်မြတ်ဒီစိတ်မနာတော့လဲပဲကိုကတော့နာနေမှာ အဲ့တော့ကိုယ်လဲမနာစိတ်လဲမနာဆိုရင်တော့နိဗ္ဗာန်ရောက်ရမှာကိုအဲ့တော့လောကနဲ့လောကုတ္တရာလောကနဲ့နိဗ္ဗာန်ကိုခွဲလိုက်ရင်လောကထဲမှာကတော့ကိုယ်လဲနာစိတ်လဲနာတဲ့သူတွေရှိသလိုကိုတော့နာတဲ့စိတ်မနာအောင်နေတတ်တဲ့သူတွေလည်းရှိတာဒါကိုအဓိကလောကအကြောင်းဟောတာပေါ့ဒီမှာတရားနာမည်ပြီးတော့ကိုယ်လဲမနာစိတ်လဲမနာဆိုတော့လောကုတ္တရာဖြစ်တဲ့နိဗ္ဗာန်စံဝင်သွားတဲ့ပုဂ္ဂိုလ်တွေကိ
Guru Nama, where Guru Nama, where Sigmanaji Musura. The Avalu Ato Dale did the downloads in Sigmanaji no Ato Dabo. The Luwebji Yama. Oh, Mahadri Brana Dodani Alu Jado, Balumia Ato Darumpo. Ida Baku, Baku Gaya Gaya, nobody will ready Adabi Dambanza, not the Dima Winnie and Loge, Beza Dominata. We need a loge, Beza Dominata, Beza Dominata, Mapichinlo. Dandong Anto Dabo. Damamo in the Faga Bian Biolo Shi. Gaye Gaya Nubadi, we ready, Adabi Dambaza, not the Dima. Waria Shi Jinlo. Nyan Shi Jinlo, the D Shi Jinlo. Beza Dominata, Mapichimu, Beza Biabada, Mapichu. We need a loge, Beza Dominat than Danga Badana. And I got Saint Didiano Nashim joined that Saint Narabo. A Beza Pian Saint Nare called a Loba Osu. Dominata Biabada, Doda Osu. Digiri that Pian Saint Nare, Simonon Baloam, she shinly, and Abi Dambaza, not the Dima. What is she are? Nyan she are? The DCRE, Dami Hoga Biogere Diane Bioino, the Rimalone, Adinian, Adoncha, the Rimaludaga, the Dishida, the Dima, Adinia, Adoncha, the Dambaza, no Ada Biaba, Donzo, Seca, Seca, Arto, Bo, Neighbor, Mayam, Machin, Neighbor, Mami, Machin Mahadri Patana, Doda, and Luso, Dami Gaya, where she should, we don't know where she should say that, where she should, Dama, where she should, David, David. Here on Loga Maga, Adabi Damaza, not the Dima. Bea Maga, Winnie and Logi, Beza Domina Dame. Weza Bessia, Dinkara, Dinkara Bessia, Winyana, Winyana Bessia, Namarubane, Doye. Sadi Bissia Zramranam, Doka Bridi, Wadoka Domina Dubayata, Dambo Wanti Pida Shidalo. Sadi Bissia Zramranam, Doka Bridi, Wadoka Domina Dubayata, Nido Zandi. Adima Doka Bridi, Wadoka Domina Dari, Mapiao Nido Zandi Chowama. Dima Madri Batana Doka Alo Soye no. Abiza Yavadari Chowama, Abiza Domina Dari Chowama. But is that the Muba did the Nado, a ya jaro? Doga Bridi, Wadoka, Domina, Dubaya, da Nidos and Chowama. And if it is at the Muba did the Nado Jaro, the Diurian Yang Sura, Penale Sura Pilla Chode Kama, Blue Chowong. Abiza Domina Damashido, who say Manaro, who saw him, say Mana on Lodaga, Wuria the Dinyani.
ပရိသတ်သမုပ္ပါဒ်မှာလဲဒုက္ခပရိဒေဝဒုက္ခဒေါမနသုပါယံတာဒီတော့ဇန္တိဆိုတာဖြစ်အောင်လုပ်တာလဲဒီဝရိယတတိညာမယ်ဘယ်နာမှာလဲဒါမှမဟုတ်ရင်ဒီဘက်ပြန်ပြောလို့ရှိရင်တမ္ပပပတ္တအာကရဏံကုသလသုပ္ပတံပရတသစိတ္တပရိယောဓမ္မနံဧတံဗုဒ္ဓနာသာသနံမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထား မကောင်းမှုရှောင်နေဆိုတာရှင်းသွားပြီလေအဘိဓမ္မနာတာရှောင်တာပဲပြောမလားတောကပရိဒေဝဒုက္ခဓမ္မနာတာမဖြစ်တဲ့အောင်နေတာပဲပြောမလားကောင်းမှုဆောင်ဆိုတာဘာကိုပြောတာတုံးဆိုတော့အာတပိတန်ပ္ပဇာနောတတိမာကိုပဲပြောသလားဓမ္မမဟုတ်ရင်တတိဉဏ်ရှိတာကိုပြောသလားဓမ္မမဟုတ်ရင်တတိမလွတ်ဉဏ်ရှိနေတာကိုပဲပြောမလားဝရိယနဲ့စက္ကန်စက္ကန်ကြိုးစားတာပဲပြောမလား ဒါမှမဟုတ်ရင်တန်စိတ္တပရိယောဒံပနာစိတ်ကိုဖြူစေအောင်ထားဆိုတော့မကောင်းမှုဆောင်နာကသီလကောင်းမှုဆောင်နာကတမာတိဖြူအောင်စိတ်ကိုထားတာကပညာပြောခဲ့ပြီးပြီဘာတွေနဲ့ပြောခဲ့တာတုံးဆိုတော့တနာတဲ့သူတွေ့ရင်ကရုဏာထားလို့ပြောခဲ့ပြည်စုံတဲ့သူကိုတွေ့လို့ရှိရင်မုရိဒာပွားလို့ပြောခဲ့ အဲ့ဒီကနေနောက်တစ်ဆင့်တက်ပြောဖို့ရအကြာကြီးလက်ပတ်ပြောပြီးမှဘာလေးပြောတုံးဆိုတော့တနာတဲ့သူတွေ့ရင်ကရုဏာထားမယ့်အစားတနာတဲ့သူလို့နှလုံးသွင်းလိုက်မိတာနဲ့ကရုဏာဖြစ်ကိုဖြစ်ရတာကရုဏာတီးချထုတ်လုတ်လုတ်အားစိုက်ပြီးအဲ့ဒီအချိန်တည်းမှာကရုဏာထုတ်သုံးဖို့အချိန်မရှိတော့ပင်ကိုကကရုဏာရှိနေရမှာပြောတာ ပြေစုံတဲ့သူတွေကိုမနာလို့ဖြစ်တယ်မနာလို့မဖြစ်အောင်မုရိဒာဘွားဟေးဆိုတော့ဒီကရုဏာသမားကဒုက္ခိတဆင်းရဲတဲ့သူကိုလိုက်ကြည့်ရမှာတဲ့ဆင်းရဲတဲ့သူတွေ့တာနဲ့ကရုဏာဖြစ်လိုက်ဟေးမုရိဒာသမားကချမ်းသာတဲ့ပြေစုံတဲ့သူတွေကိုလိုက်ပြီးကြည့်ရမယ်အစားချမ်းသာတဲ့သူတွေ့လိုက်တာနဲ့ကိုကမုရိဒာအစင်းနဲ့ဖြစ်ဟေးအဲဒါလို့ထိပြောခဲ့တယ် အဲ့ဒါကိုစိတ်ဖြူစင်တဲ့ဖြူစင်လာတယ်လို့ခေါ်တာပေါ့လေစိတ်ဖြူစင်တဲ့ဖြူစင်လာတယ်လို့ခေါ်တာဒီနေရာမှာပြိဿတ်သမုပ္ပါဒ်လည်းပြောသွားတယ်မဟာသီရိဖနာနာတုတ်ကြီးလည်းပြောသွားတယ်မဂ္ဂင်၈ပါးအကြောင်းလည်းပြောသွားတယ်သီလသမာဓိပညာသိက္ခာ၃ယောက်အကြောင်းလည်းပြောသွားတယ်ဘေဟတရားအထုတ်နည်းလဲဆိုတော့ဘုရားခေါ်တော်မူခဲ့တဲ့တရားတော်တွေအကုန်လုံးအထုတ်နည်းကြီးပဲ အထုတ်နည်းကြီးပဲတို့များတက်ကတူမှာတော့ဘီအဒန်းကြတော့ဝိသုဒ္ဓိမေသင်တယ်ဒီမလုံးမဒံကရေကဘီအဒန်းတီမဟာသရီပဌာနာသုတ်တင်းတယ်မာစတာဒံကြတော့ပရိသမိရာမေကြီးပြထမ်းခဲ့တယ်တချမ်းသုတ်တန်တွေပြလာနောက်ကြတော့တို့ဘာလေးတွေဆီလ်ဘတ်တွေပြင်းပြင်းသွားတော့ဆိုတော့ဆလိုက်တဲ့ discourse ဆိုပြီးတော့ယူပြီးတော့သုတ်တန်တယ်လူနဲ့နီးစပ်တဲ့သုတ်တန်တွေနားလည်လွယ်အောင်အထုတ်တန်နဲ့ meditation တရားအထုတ်နိုင်တော့ပတ်သက်ပြီးနီးစပ်တာတွေသင် ဒီနေ့တော့ဘာလို့ကျောင်းသားတွေဘယ်သုတ်တံသင်ခြင်းလဲသင်ပေးမယ်ဘယ်သုတ်တံကိုလေ့လာခြင်းလဲသင်ပေးမယ်နိုင်ငံသားတွေကိုပါတော့ဘယ်သုတ်တံဖြစ်ဖြစ်သမထပြောမလားဝိပဿနာပြောမလားဘာဝနာပြောမလားဘယ်ဖျားစကလုံးဖြစ်ဖြစ်နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းနေကြီးပဲဟေ့လို့သူတို့သိသွားအောင်သင်ပေးတာဘာဖြစ်လို့ဆိုဒီသုတ်တသုတ်ထဲမှာတရားထင်ပြီးဒီသုတ်ကြီးဆွဲရသွားရင် ကဲ့ရင်တော်ရမကဲ့ရင်ပြီးပါလေရောဒီသုတ်တန်တစ်ခုထဲမှာတရားအထုတ်နည်းဆိုရင်ကျန်တာတွေမဟုတ်တော့သလိုလိုတလွဲအထင်အမြင်တွေလွဲမှာဆိုလို့တို့နိုင်ငံတကာကလာပြီးသင်ကြားတဲ့ကျောင်းသူကျောင်းသားတွေကိုဘယ်သုတ်တန်သင်မလဲနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းဖြစ်အောင်အဲ့ဒီ approach အဲ့ဒီနည်းတွေနဲ့ပဲသင်တယ်ယောဂီတွေကိုလည်းဘယ်တရားနာနာဒါတရားအထုတ်နည်းပဲ ဒီဝိုင်းကြီးမှာတရားအထုတ်နည်းမထင်နဲ့ဒီလေးတောင်ကြီးမှာတရားအထုတ်နည်းမထင်နဲ့ဒီသုံးချောင်းကြီးမှာတရားအထုတ်နည်းမထင်နဲ့လို့အဲ့လိုတော့မပြောချင်းငယ်တုန်းကသတိညာနေတုန်းကဒီတရားနည်းနဲ့ကြိုက်ပေမဲ့သတိညာကောင်းလာရင်ဒီတရားနည်းနဲ့မကြိုက်တော့ရင်ဘယ်လိုလုပ်သတိညာနေရာကောင်းလာတယ်ဒီတရားနည်းကိုပဲကိုကဒါပဲဒါပဲဒါပဲအထုတ်နည်းရှိတဲ့ထင်နေဘယ်လောက်အရှုံးကြီးရှုံးလုံး နိုင်ငံတကာကိုသာသနာပြန်ပေးတဲ့အခါကျတော့ကိုအားထုတ်မှလားကိုအားထုတ်ရင်ဒါနဲ့ကိုက်ဟုတ်တယ်လို့ပဲ
ဒါတော့သတိညာတိုးသွားရင်နောက်ကြိုက်ချင်မှာကြိုက်တော့မှာလေကိုယ်ကဆရာပြန်လုံးမှာဆိုရင်တော့အကုန်လုံးတည်ထားရမယ်ကိုယ်အားထုတ်တည်လေတခုတည်းနဲ့တော့မရဘူးကိုယ်ကဆရာပြန်လုံးချင်တယ်ဆိုရင်တော့အမျိုးစုံကိုတည်ထားရတယ်ဘယ်တုတ်တန်ကိုင်းနိုင်ကိုင်းနိုင်ဘယ်စကလုံးကိုင်းနိုင်ကိုင်းနိုင်တရားအားထုတ်နေဆိုတာရှိကိုရှိရတယ်အခုဒီတုတ်တန်ကြီးမှာလဲအတုတဝါပုထုဇနော တုဒ္ဒဝအရိယတာဝကောဒီစကလုံးနှလုံးသွားတွေ့အတုဒ္ဒဝပုထုဇနောဘဟုတုဒ္ဒမရှိတဲ့ပုထုဇဉ်နလာဘိန်းလုံးတွေကြတော့သောကပရိဒေဝဒုက္ခဒေါမနသုပယတာတွေဖြစ်တယ်စိတ်နာရတယ်တုဒ္ဒဝအရိယတာဝကောဘဟုတုဒ္ဒရှိသွားပြီအရိယဖြစ်သွားပြီအရိယမဖြစ်သေးတော့မှအရိယဖြစ်ခြင်းနဲ့စိတ်ရှိနေတဲ့ပုထုဇဉ်ဖယံတာဝကဟာ ပုထုဇဉ်တာဝကဟာသောကပရိဒေဝနံဒုက္ခဒေါမနတာဒေါမနတာဥပါယာတာဒီမရှိတော့ဘူးတဲ့စိတ်မနာတော့ဘူးတဲ့ဒါကအဓိကဒါအဓိကဒီသုတ်တံမှာတကယ်လည်းပဲနကုလပိတာကိုဒါဟောပေးတာပါပဲဘုန်းတော်ကြီးမြတ်စွာဘုရားကိုမမေးခဲ့ဘူးလားကိုကတော့နာမှာပဲစိတ်ကမနာဘူးတခါကြီးကိုကနာပဲဘိမဲ့စိတ်မနာအောင်နေလို့အဲ့ဒါလေးဝန်တာလာတာလေ ဘလို့နေရမလဲမမေးလိုက်တော့မှဒီမှာအရှင်မြတ်ကြီးကမိတ်ပြီအတုဒဝပုထုဇနောဘုဟုတုဒလည်းမရှိပုထုဇဉ်နလာဘိန်းလုံးစကားတွေကအဆက်ဆက်တစ်ခုရှိတစ်ခုစီတစ်ခုစီတစ်ခုစီတုဒဝဘုဟုတုဒရှိတဲ့အရိယတာဝကောအရိယရဲ့သားတပည့်တွေဖြစ်တဲ့အရိယဘုရားရှင်ရဲ့သားတပည့်တွေဖြစ်တဲ့ပုရုဇဉ်ဖြစ်စေဦးတော့ပေါ့ ဘုဒ္ဓတာမရှိတဲ့ပုထုဇဉ်စိတ်နာတတ်တယ်။ဘာဖြစ်လို့တော့လို့ဒီနေရာမှာတယောက်ယောက်ကမေးလိုက်ရင်အရှင်သာတိဗုဒ္ဓမထေရမြတ်ကြီးထိုးထိုးနေရာမှာဘုရားရှင်ကိုတော်မြတ်ကြီးဟောတာတဲ့တရားပြန်ဟောပေးတာပဲ။အတုတ္တဝပုထုဇဏအရိယနံအတ္တတဝီတဲ့။အရိယနံအရိယပုဂ္ဂိုလ်တွေကိုအတ္တတဝီမဖူးမြင်ဘူးဘူးတဲ့။ ဉာဏ်နဲ့မမြင်ဘူးဘူးတဲ့စိတ်နဲ့မမြင်ဘူးဘူးတဲ့မျက်စိနဲ့မြင်ဘူးယုံနဲ့တော့မသိဘူးတဲ့အဲ့ဒါကိုအတ္တတဝီလို့ခေါ်တာဒါပေမဲ့အဲ့လိုမြင်ဘူးအောင်ဘယ်လိုလုပ်မလဲလို့ထပ်မေးသည်ရှိတော့အရိယနာအတ္တတဝီအရိယပုဂ္ဂိုလ်တွေကိုစိတ်ကောင်းလေးနဲ့သဒ္ဓါလေးနဲ့ဉာဏ်လေးနဲ့ဥစိတ္တရပြောသွားတာကတော့ဉာဏ်နဲ့မမြင်ဘူးပြောတာပေါ့လေ အရိယနာအတ္တတဝိဉာဏ်နဲ့မမြင်တဲ့သူတွေပုထုဇဉ်ပုထုဇဉ်ဘဟုတုဒ္ဒမရှိဘူးဆိုတော့ဉာဏ်နဲ့မမြင်ဘူးပေါ့ဘဟုတုဒ္ဒရှိတယ်ဆိုရင်ဘာဖြစ်သွားမလဲဉာဏ်နဲ့မြင်တယ်ပေါ့အဲ့ဒါကိုပြောတာစကားတော်တွေကဘုန်းတော်ကြီးမြတ်စွာဘုရားစကားတော်တွေကအရှင်သာတိဗုဒ္ဓမထေရမြတ်ကြီးတဆင့်ပြန်ဟောတဲ့စကားတော်သူကသူဆက်ဆက်ရှိနေတယ်ဘဟုတုဒ္ဒမရှိတော့အရိယကိုမမြင်ဘူးကွာအ
Aria Bogori, my pit, sick that the mago do Malay ma woman joinchy mood. Aria dame do a go with all. Aria pitsy, the dama deyari do Malay ma woman joinchy mood. Dame aria de my pit need a sick that dear body lay. Aria pitsy, the sick that dear body lay. ไอ้ดำมันไม่ได้ยินพูดดำไม่ใช่อูลิขนาดนายน้ำไม่โยกีดีง่ายยังง่ายนี่เลยดูไปแล้วตอนน้าว่าสู้ฮอร์โร่เลยเฉยน้ำมีฮอร์โร่เลยสู้ร้านเนี่ยเฉยกงตัดเด็กกูซาดีกันเรียฮอร์โร่บาลูไม่ไล่นายน่ารักดูบาลูง่ายนี่จ้าดูไล่จีร่าร่าเนี่ยเนี่ยเลย เชื่อสิไอ้ไลฟ์เลยนี่ละไอ้จะดูว่าเบาสูดได้เพียบๆอยู่แต่มันดูเชยามาโมกุไอ้ที่โยกีดีกว่าเชยามาสักลูกยังยังเปลี่ยนตาธนาพิเศษเด็กคอเลยตอนนี้เด็กเชยยัดว่าบีแต่ยังเสพโยบีจีน่าเสพโยลุมยังยัดว่าบี
ไอ้นี่ยีได้ตัวนี่ตาธนาผิดแต่ขอเลยบาลุยีก็ยีเสียป้าดล่ะเตยขอปู่อ่ะอาอาสุดากูมาชื่อแต่บุดุดาบาญ่าอาลีนี่เนี่ยผิดเนี่ยบีฮ้อนี่แหละเฉยมาง่ายนี่แหละบลุโซรงกายอามะนาอูเนาะตัวก็อามะนาดับบุเนาะ เออน่ะเปล่าเลยยีเลยซ้อๆก็เตียะตรงก็บลุสิ้นซ้ําหมดยีเสียจ้ะတော့ဖြတ်กันเนี่ยถ้ายีเสียแล้วไม่หุบยีเสียอีมะหุบตากูยีได้ตูดิบลุสิทธิ์แต่ญั่นเนาะดาริเนี่ยเนี่ยไม่บันตันล่ะสู่ก็တော့ไม่ไกลบาลุยีดาเลยเปล่าเอลุอยู่หลูမျိုးดิบาเนี่ยโตเตียะบลุเสร็จขอลงอย่างล่ะกูโตผิดตัวไปดิบาสิทธิ์ตัดดิเนี่ยเตียะสกั้นลาดาเลย ဘာစိတ်တက်ဒီနေမြန်တရားလိုချင်နေပြောကြရတာလေအမနာတဟူအပေါ့ဆိုးတယ်အခုပဲကြည့်ပေါ့ဆိုးတယ်အပေါ့ကတော့ရှင်ဖျားအပေါ့တန်ဆိုတာတပြုံးနေတယ်တဲ့တို့တပြည့်တွေအကုန်သိတယ်စာသင်တိုင်းမှာစာကြာဖုန်ကြီးလုတ်နေတယ်သိတယ်ငယ်ကလေးကကိုရင်နေဦးစင်နေတဲ့တို့ဆရာကြီးပဲခေါ်တယ်အာစရိခေါ်တယ်ဆရာကြီးခေါ်တယ်တို့ပြုံးရင်သေအောင်ကြောက်တယ်မှ စာသင်သားတွေတို့ပြုံးပြီဆိုရင်သေအောင်ကြောက်တယ်မှပြုံးရတာလွယ်လွယ်လေးဘာလို့နှမျောစရာကောင်းတော့ကဲခုပြန်စရတော့မယ်ဘာလို့ငိုက်တာတော့ဘာလို့ကြီးတာတော့ဘာလို့တရားကိုတည်ခဲ့ရလဲရှိရှိအချင်းနေမှာပြောခဲ့တဲ့ဆူခဲ့တဲ့ငောက်ခဲ့တဲ့ချုပ်ဘာညာတွေလုတ်ခဲ့တဲ့များတွေဟာခုထိပြောခြင်းနဲ့တရားမရောက်သေးဘူး ခုတီပြောခြင်းနဲ့တရားမရောက်သေးဘူးခုတီသိစေခြင်းနဲ့တရားမရောက်သေးဘူးခုတီကိုအဲ့လိုရည်ပြဲရည်ပြဲတွေကပါတော့ဘလို့စိတ်တွေနဲ့များတရားစခန်းဝင်တာတော့ဘလို့နှလုံးသွင်းများရှိနေတော်မူကြတာတော့ရွဲ့ပြောတာရှိနေတော်မူကြတာတော့ဆိုတာကဲအစားပြန်စမိနစ်20ရှိသွား တကယ်တမ်းတရားဆိုတာဘုရားရှင်ကိုရောမြတ်ကြီးခေါ်တော်မူခဲ့တဲ့တရားဘယ်တရားဖြစ်ဖြစ်နိဗ္ဗာန်ရောက်ကြောင်းကြီးပဲအဲ့ဒါမျိုးကိုယ်စိတ်ထဲမှာယုံသလားလက်ခံသလားဟောဘုံဟောနည်းနဲ့ဆရာတော်တန်ဃာတော်တွေသာသူအကြိုက်သူစရိုက်သူဝါသနာနဲ့သူဟောဘုံဟောနည်းတွေသာကြွားချင်းကြွားမယ်ဖရာဟောခဲ့တဲ့တရားဘယ်သုတ်တံဘယ်စကားကိုသာကင်ဟောအဲ့ဒါနိဗ္ဗာန်ရောက်ကြောင်းကြီးပဲအဲ့ဒါယုံသလား အဲ့ဒီတရားတရားမျိုးကိုယ်မှာရှိပါလားရှိပါတယ်ဖရာလို့ပြောရင်ကိုယ်အားထုတ်တဲ့နီးမှာအမှန်လို့ကိုယ်ထင်သလားကိုယ်အားထုတ်နေတဲ့နီးမှာအမှန်လို့ကိုယ်ထင်သလားတပြင်းခေါ်တဲ့နီးတွေကိုများမှန်တယ်လို့မထင်တော့ဘူးလားဘယ်လို့ကြောက်စရာကောင်းတဲ့စိတ်သက်ဆိုးတွေလဲဆိုတာကိုပေါ်အောင်ပြောပေးနေတာပါ ပေါ်အောင်ပြောပေးနေတာပါတရားဆိုတာဘာလဲတရားဆိုတာဘလို့အားထုတ်မှလဲအတုတ္တဝဘဟုတ္တဝမရှိလို့ဘလို့ဒုက္ခရောက်ခဲ့ကြပါလဲတုတ္တဝဘဟုတ္တဝရှိသွားရင်ဘလို့ဒီအရိယတဝကဖြစ်သွားနိုင်တယ်လဲဒီစကလုံးတစ်လုံးတစ်လုံးစီရဲ့တန်ဖို့ဘလို့တန်ဖို့ကြီးလဲစံတစ်လုံးဖျားတဆူငယ်တုန်းကကြာဘူးတဲ့သိပါဘူးအတိတ်ပဲအခုကြမှာစကားတစ်လုံးဖျားတဆူစာတစ်လုံးဖျားတဆူတေဟုတ်တာပဲ တုဒ္ဒဝပုထုဇဏတုဒ္ဒဝအရိယတဝကအတုဒ္ဒဝပုထုဇဏဘဟုတုဒ္ဒမရှိတဲ့ပုထုဇဉ်ဘဟုတုဒ္ဒမရှိတဲ့ပုထုဇဉ်ဘဟုတုဒ္ဒရှိတဲ့အရိယတဝကဘုရုဝတုဒ္ဒရှိတဲ့အရိယဖြစ်မဲ့ပုဂ္ဂိုလ်လို့ဒီစကလုံးလေးနှလုံးကိုရှင်းကြည့်လိုက်ရင်ဘဟုတုဒ္ဒမရှိရင်ကတော့ဘလို့မှပုထုဇဉ်ဘဝကမလွတ်ဘူးဘလို့တုဒ္ဒမယညာအရေးကြီးတော့နေရမြာခဏဒါလေး တုဒ္ဒဝအရိယတဝကအရိယဖြစ်တဲ့တပည့်အရိယဘုရားရှင်ရဲ့တပည့်ဖြစ်ချင်တဲ့ပုဂ္ဂိုလ်ဆိုရင်တုဒ္ဒဝဘဟုတုဒ္ဒရှိရမှာဘာဘဟုတုဒ္ဒတော့မကောင်းဘူးရှောင်းကောင်းမှုဆောင်ဖြူအောင်စိတ်ကိုထားတည်ပြီလားကာယဝေဒနာစိတ်ဓမ္မတည်ပြီလားအဝိဇ္ဇာပစ္စယတင်္ခါရတည်ပြီလားအဲ့ဒီဘဟုတုဒ္ဒတွေလားဟုတ်တယ်ဟုတ်တယ်အဲ့ဒီဘဟုတုဒ္ဒတွေလည်းပါတယ်ဒါအပြင် ကိုယ်အားထုတ်တဲ့တရားမှမှန်နေသေးနေသလားအဲ့ဒါဘုဟုတုတအလွယ်
ชอบดันคนเดินนองอ่ะทุกอาทุกเขตเนี่ยอาทุกนี้หา Many other sign of Boo Gong Gong Laddie. A cool out of the government, honey, Bioma, Bioma, Bioma. Demanding a ya, Ladia, out of the Liu. Long at a senator, Logama. It need a atoja. But a man, the Bio Bide, Gulem Arejari, Bio Bide. Hobby out of the. Not the change out of the row of meiji, the roach in a gibi, pure beer. No, so go away. The ua put it, no ua put on notary pure and a kai match in a sheet of pure beer. No ua mid and a kai match in a sheet of pure beer. No need out of a few of the answer. Put on not the digo, the road, a simpy, don't be mid out, say, not to no need out of not to mupi and pure beer. Dale out of Dabi Dale, Dale leg I had not a daddy didn't need it. Dale leg I had not a daddy. Now the dolo boda no three bear kinda mobuli. Now the dolo mida who bear kinda mobuli. Leg I tie my mid dali, leg I tie my boda no three. Dadama also matu, Duruni yoga mida who leg I tied at Duruni yoga. Boda no three go leg I tie. Not a did it tap you or a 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 cuckoo out of need any young Neroma out of the Nikubia out of loop, beat him up, beat him up, honey. Manea out of the Niku out of loop, beat him up, beat him up. Piene by the day, so it Manea the Rinia on a grenade the Rinia on it. Dave do ne lobo. The Rinia amato lobo. Cuyo a shin and all. Go the Rinia out to you, come and answer about Vidoamali. Pion, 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 doama, tamatalua, come and tell Ion Pion, we but the Nalua, Nyani Piongo ne. Other Luma go, I'm a Biao Moose for you. Come on, let my Biao Moose say, don't yin, eh? Nyan let my Biao Moose for you, don't yin, eh? Did they charge a Nyanali in a Ion Pu Nazi gene? Hobby gena delodiari, hobby gena, delohamulid, the Ompio Bijina. Sasa gen, but money do a bio. Pululu Yamale. Shishi Pioga de Maria, a Jumishidamo, Ganilu, you pure beaching, lo, deaching me on, pure dinners, a gapilla, pure beyond, Hulu lab, you like Dilu lab, you like Dilu lab, you like Hulu lab, you like Danibio, he, Miji, Shon, ne, Biro, Upo Adalu. Ye must say on, ye lowada, ye must say on, ye lowada. Ye tell be me, ye tell be me, Sudo, Lebe, oh, a shon so blue lonely. Oh, I'm a poa de blue lonely. โอ้อ่ะใส่บ่งนี่เมียนี่บ่รู้ลงมาแท้ตะเหมยยีค้านมาบ่ชื่อๆอ่ะโอ้พุ๊ดตะโลกูโอ้ป่งลุ๊ดตะโลกูชွ่นเนียกันนี่ซะบิเมียจีเนียกันนี่ซะแกยาดาอะกูเปียวเปจีนี่โอ้บ่ผิดดีเด้หลูรึมะตัดนายยีจีนแลยีงูจีนแลงูกูน้ำใส่เนาะโอ้บ่ผิดดีเนาะบายีมาแท้เมียอูลิโอ้บ่พุ๊ดอ่ะดีเนาะบายีมาแท้เมียเด้อูลิดองๆมะมีเนาะแท้ตะเหมยยี โยมมาเว้ยดองๆมีล้ํามีล้ําสั่นจี้อ่ะดาหิมะเนี่ยดองๆมีล้ํามีล้ําสั่นจี้อ่ะดาหิกะนี้มันเนี่ยดองๆมีล้ํามีล้ํา
တရားဆိုတာတရားဆိုတာဉာဏ်နဲ့သိတော်မူကြစမ်းမှာတရားဆိုတာကိုယ်ခန္ဓာကိုယ်အပေါ်ကလောင်းပြီးစိတ်ဆင်းသွားတာမျိုးမဟုတ်ဘူးကိုယ်စိတ်တတ်တော်ထဲမှာအကုန်လုံးကိုအဲ့ဒီတရားအဲ့ဒီတရားတွေရှိနေရတယ်ကိုယ်စိတ်တတ်တော်ဟာအဲ့ဒီတရားတွေကိုအထက်ခံနိုင်ရတယ်ဘယ်တရားလဲအတုတဝပုထုဇဏောအရိယနံအတ္တတံဝိတုတံဝပုထုအရိယတဝကောအရိယနံဓတ္တဝိ ဟုတ်ဘက်ကကြတော့ပုထုဇဏောကြတာဘာပြဘာပြောတုံဆိုတော့အရိယဓမေတုအာကောဝိတော့အရိယဓမေတုအဝိနိတော်တယ်အရိယပုဂ္ဂိုလ်ရဲ့တရားတရားအရိယဖြစ်စေတဲ့တရားကိုမလိမ္မာဘူးမကြွန့်ကျင်ဘူးတဲ့မယဉ်ကျေးဘူးတဲ့အရိယတဝကကြတော့အရိယဓမေတုကောဝိတော့အရိယဓမေတုဝိနိတော်တယ် အရိယပုဂ္ဂိုလ်ရဲ့တရားအရိယဖြစ်စေတဲ့တရားမှာတော့လိမ္မာကျွမ်းကျင်သွားပြီ။ဒါနဲ့ဘာလဲအရိယတရားကအရိယတရားကဘာလဲဗောဓိပက္ခေယ36ခုနှစ်ပါးတဲ့ဗောဓိပက္ခေယ36ခုနှစ်ပါးကဘာလဲလေအဘိဓမ္မာပြောစာပြောပြောတတိပဌံ၄ပါးသမထပဌံ၄ပါးအိန္ဒြေ၅ပါးဘုံ၅ပါးဘောဇဉ်ခုနှစ်ပါးမဂ္ဂင်၈ပါးစသည်အဖြင့်ဒါတွေပြောရမှာပေါ့လေ တတိပဌံ 4 ပါဆိုတဲ့စကလုံးချလိုက်တာနဲ့တတိလေးတစ်ခုပဲယူပြီးရှင်းကြည့်ပါဦးမယ်ပြောကြည့်ပါဦးမယ်တတိဆိုတာကိုကိုယ်ကျွမ်းကျင်မလားတတိဆိုတာကိုကိုယ်ကလိမ်မာမလားတတိဆိုတာကနေကိုယ်ကယဉ်ကျေးမလားတတိလေးတစ်ခုပဲတတိလေးတစ်ခုပဲပြောချင်တာကတော့36ပါးလုံးပြောချင်တာဟိဒီယောဂီတွေများစကရေကပထမနေ့ကရေကဒီလို စိတ်တက်တည်နဲ့ဒီလိုမျိုးလေးအဖြစ်ခံရရင်ပြောပြချင်လိုက်တာအများကြီး36ပါးလို့အခုဒီတစ်ချိန်နောက်တစ်ချိန်နောက်တစ်ချိန်လောက်ပဲရှိတော့တယ်လေအချိန်ကသုံးဆယ်ခုနှစ်ပါးပြောဖို့နေရတတိတောင်ပြေဆုံးအောင်ပြောချင်မှပြောပါဘူးပုထုဇဉ်တွေဟာတတိနားမလဲဘူးတဲ့ပုထုဇဉ်နာလာဘိန်းလုံးတွေကတတိနားမလဲဘူးတဲ့အရိယာတွေကြတော့တတိနားလဲသွားပြီတဲ့အရိယာဖြစ်မဲ့သူတွေကြတော့တတိနားလဲလာပြီတဲ့ မိမိတို့ကဘုဒ္ဓဇင်ဘဝကလွန်မြောက်အရိယဖြစ်အောင်ကြိုးစားမဲ့သူတွေမှာအရိယမဖြစ်သေးရင်အရိယဖြစ်ချင်တဲ့သူတွေအရင်လှုပ်ဆန်းမှာကိုယ်စိတ်တက်ကိုအရိယဖြစ်ချင်တဲ့သူတွေအရင်လှုပ်ဆန်းမှာအရိယဖြစ်ချင်တဲ့စိတ်ရှိနေပြီဆိုရင်အရိယလောက်တတိကိုနားမလဲသေးတော့လဲပဲအရိယဖြစ်ချင်တဲ့စိတ်ကလေးရှိတိုင်းတတိနည်းနည်းနားလဲလာ တတိနားလေယုံနေမကဘူးတတိနားလေကြွန့်ကျင်လိမ္မာယုံနေမကဘူးတတိနဲ့ပတ်သက်ပြီးတော့လိမ္မာလာတယ်တတိနဲ့ပတ်သက်ပြီးတော့ယဉ်ကျေးလာတယ်ဒီတတိလေးဟာဘလောက်တန်ဖို့ရှိလဲဒီဗောဓိပက္ခေယတရား36ပါးဟာဘလောက်တန်ဖို့ရှိလဲဆိုလူလိမ္မာဆိုတာအဲ့ဒါကြောင့်ဖြစ်တာလူယဉ်ကျေးဆိုတာအဲ့ဒါကြောင့်ဖြစ်တာဒီဗောဓိပက္ခေယ36ခုနှစ်ပါးထဲမှာ အရိယဓမေတုကောဝိတော်အတိညာပိုင်းဆိုင်ရာဥစုတွေပါတဲ့ဟိအရိယဓမေတုဝိနိတော်အကျင့်တရားပိုင်းဆိုင်ရာတွေပါတဲ့ဟိတကယ်ပြောရင်ဗောဓိပက္ခေယ36ခုနှစ်ပါးအနှစ်ချုပ်လိုက်ရင်တတိနဲ့ညာမဲ့တတိတံပစိညာတတိမလွတ်တာကအကျင့်ညာကအတိ ဒီထဲမှာအသေးစိတ်ဟောပေးချင်တာတွေကအများကြီးဒီထဲမှာဘောဇင်ခုနှစ်ပါးပါတယ်ဘောဇင်ကတတိသင်္ခါတော်ဓမ္မနံဝီဇယောတထသတိကအကျင့်ဟေဓမ္မဝီဇယကအတိဟေဝီရိယံပီတိပတ္တတိဝီရိယကအကျင့်ဟေပီတိကအတိဟေစသည်အပြင်အဲ့လိုလေးပြောချင်တာပြောစရာတွေအများကြီးပဲမနေ့အိုးဖြစ်အောင်ကိုမနေ့လုပ်နေရတာဒါတော့ရေဘလောက်စိတ်မှန်းမသိဘူး ဒါတော့ဒေါင်းဒေါင်းမီခောက်လိုက်တော့ဘလောက်ကိုရဲသွားမှမသိဘူးဖုန်ကြီးကလည်းဆူကြီးပဲနေတာတော့ပေါ့သတိလေးတစ်လုံးနဲ့ပြောမယ်သတိလေးတစ်လုံးနဲ့ပြောမယ်ဖြစ်နိုင်ရင်တော့ညံလေးပါထက်ထက်ပြောသတိတစ်လုံးလေးပြောမယ်သတိတစ်လုံးလေးသတိကိုကိုဘလောက်ပိုင်တယ်လဲသတိကိုကိုဘလောက်ကျွမ်းကျင်တယ်လဲတရားအားထုတ်နေတဲ့သူတွေတရားအားထုတ်နေတဲ့သူမှာဒီသတိလေးတစ်လုံးပိုင်ကြည့်စမ်းပါဘလောက်ပိုင်ရမှ
ရနီးနီးရှိတဲ့သူတွေကိုတယောက်စီပြောရင်ပိုင်ပုံပိုင်နီးတစ်မျိုးစီပြောရမှာတယောက်နဲ့တယောက်မတူဓမ္မရေပုံရမြပြောရင်ကိုသတိပိုင်မလားတခုပဲမင်းပဲဘရုတ်ဒုက္ခတော့မဖြေနဲ့တွေ့တာနဲ့ကောက်ထုပါနော်ကြိုပြောထားတာမဖြေခြင်းနေအဲ့ကြတော့လေလိုက်လွင့်နေတော့ဘုန်းကြီးတရားပြပြီးစိတ်တူတယ်ဖြစ်မင်းပြုံးနေရင်သတိသာထားနော် တတိလေးတစ်ခုပဲပြောမယ်။သေမှာကြောက်လားမကြောက်ဘူးလား။ဟမ်။သေမှာကြောက်လားမကြောက်ဘူးလား။ဘာကြောက်စရာတော့မွေးပြီးသေမှာပဲ။မရဏတတိဆိုတာသေမှာသေကြတယ်အဲ့ဒီတတိလေးကိုပိုင်သလား။သေမှာကသေကြတယ်ဆိုတဲ့တတိပိုင်ဘာသေမှာကြောက်စရာလို့။ဟောရင်နဲ့ငုတ်တော့သေပြန်တော့မှာဘာဖြစ်တော့။ အခုတရားနာရင်နဲ့ငုတ်တုတ်သေးဘာဖြစ်တော့။သေမှာဘာလို့ကြောက်ရတာတော့မရဏတတိဆိုတဲ့တတိလေးတောင်လက်ကင်မထားလို့ပြောချင်တာတယောက်စီတယောက်စီအဲ့လိုဒဲကိုပြောချင်တာဟိပြောခွင့်လည်းမရပါဘူး။တော်တော့ပြောတာကိုဘုန်းကြီးအပေါက်ဆိုးတယ်ဖြစ်။တတိဝတ္တကတတိမလွတ်နဲ့ဆိုတာဒီလိုလိုက်မှတ်လိုက်မှတ်လိုက်မှတ်နေတာကိုဤအဓိကပြောတယ်မထင်နဲ့။မရဏတတိတဲ့ကြားဘူးတော်မူတယ်မို့လား။ မရဏတတိသေခြင်းတတိအမှတ်ရတယ်ဘာအမှတ်ရသေမှာပဲသေမှာပဲအဲ့ဒီမရဏတတိကိုမရှိရင်သေမှာကြောက်နေတာဟိလောက်ရဲရင်မွေးလာမှာတော့သေမှာပဲသေမှာကြောက်တော့မူတဲ့သူတွေအသိဉာဏ်ခဏထားပါအောင်ကွယ်ညံ့ညံ့ညံ့ခဏထားလိုက်ပါအောင်တတိလေးတွေမလွတ်စမ်းမှာနဲ့မရဏတတိ သေးမှာပဲသေးမှာပဲအဲ့လိုပြောတာမဟုတ်ဘူးမရဏတတိမရဏနုတ္တတိဆိုရင်တော့အနုပါတဲ့အတွက်အချိန်ချင်းနှလုံးသွင်းရမှာမရဏတတိဖြစ်နေတဲ့အတွက်ကြောင့်မို့သေမှာကိုအမှတ်ရတယ်သေမှာကသေချာနေတာပဲဒါလေးပဲညံနဲ့စဉ်းစားတော့မူကြပါကိုသေမှာကြောက်နေတာဟာမိုင်းနပ်ပြနေတဲ့ခေါ်တယ်မထုလည်းသေမဲဟာ ထမင်းဘွယ်ရှေ့ရောက်မပြင်ခင်တုန်းကထမင်းစာနေတဲ့အချိန်ကျတော့ဟဲ့ထမင်းဘွယ်မပြင်သေးဘူးလားမပြင်သေးဘူးလားဗဇက်ကပြောတယ်လက်ကပါတယ်ဗဇက်ကပြောလို့လက်ကပါလို့ကို့အထင်သေးမှာစိုးရင်စိတ်ကနေတော့ထမင်းဘွယ်မပြင်သေးဘူးလားထမင်းဘွယ်မပြင်သေးဘူးလားလို့စိတ်ကဖြစ်တယ်စာနေတော့ထမင်းဘွယ်ရှေ့ရောက်ကိုထိုင်းနေတဲ့အခါမှာထမင်းဘွယ်မပြင်သေးဘူးလားလို့ပြောကိုမပြောတော့ဘူးလက်ကလည်းမပါတော့ဘူ
သီမဘာလို့ကြောက်နေတာတော့သီမကိုရှိမရောက်လို့သီမဘာလို့ကြောက်နေကြတော့သီမကိုရှိမရောက်သေးလို့ကိုရှိရောက်ရတာမဟုတ်သီမကိုသတိရှိကိုမရောက်သေးလို့ကိုသတိကတခြားသတိတွေခဏတာတခြားအားတွေကိုသတိမထားနဲ့သီမလေးပဲသတိထားစမ်းပါသီမမကြောက်ဘူးလားကြောက်လားကြောက်ပါတယ်ဗျဘာလို့ကြောက်မရဏသတိမရှိလို့မရဏသတိသာရှိရင်သီမကြောက်စရာကိုမလိုတော့ဘူးသီရဲဆိုတော့ဘာသီမတော့အသိဉာဏ်လေးကနည်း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 ပါလွားပြီသီမအသေးကြတယ်ဒါမရဏသတိပဲအခုခက်နေကြတာကတရားအထုတ်တာသီမကြောက်လို့တယ်မသီအောင်လုပ်လို့ရမလားမွေးအောင်လုပ်ခဲ့ပြီးတော့ကြမှာသီအောင်ကြတော့သိချင်ညာနဲ့စဉ်းစားကြပါကိုကသီမှကြောက်တာလားကိုကသီမှကြောက်တာလားဒါမှမဟုတ်သီပြီးရင်နောက်ဘဝမကောင်းမှကြောက်တာလားဒါအသိဉာဏ်လေးရနေနေစဉ်းစားသွားတာပြချို့ပြောမယ်ဘုရုဒုက္ခတော့မဖြစ်နဲ့နော်ထူရင်ဗီဒီယိုရိုက်ပြီးလွှင့်ရနေတာသီမကြောက်တာလားမကောင်းတဲ့စီရောက်မှကြောက်တာလားအဲ့ဒါကိုဘလောင်းပလဲခေါ်တယ်စောစောကကြတော့သီမကြောက်တယ်တဲ့အခုကြတော့မကောင်းတဲ့စီရောက်မှကြောက်လို့တယ်စောစောကလှုပ်ရဲရင်ဆိုတော့ခံရရမယ်ပြောသေးတယ်ကဲ
ကိုကောင်းတာတွေလှုပ်ထားခဲ့ရင်ကောင်းတာရောက်မှာပေါ့မကောင်းတာလှုပ်ထားရင်တော့မကောင်းတာရောက်မှာပေါ့တိကနေ့ကြောက်ပူတော်ဆိုသည်ငါခွေးဖြစ်တော့ဒုက္ခပဲဆိုအဲ့ဒီမှာခွေးစီတန်းသွားမှာငါငရဲမြကြရင်ဒုက္ခပဲဆိုငရဲတန်းသွားမှာအဲ့လိုမျိုးပဲပြောလိုက်ချင်တော့ ဘုရားရှင်ကိုယ်တော်မြတ်ကြီးဟောတော်မူတဲ့တရားအရှင်သာတိဗုဒ္ဓမထေရအစရှိတဲ့တန်ဃာတော်တွေဟောတဲ့တရားဟိုနာဒီနာထိုင်အလဘတလဘပြောလို့ရတဲ့ဟာမျိုးမဟုတ်ဘူးသိချာဉာဏ်နဲ့ဆင်ញင်တော်မူကြပါသိချာတတိလေးဝင်တော်မူကြပါတတိတောင်တတိပေါင်းများစွာတွေကကာယဝဒနာစိတ်ဓမ္မတတိမလာသေးဘူးမရဏတတိလေးတစ်ခုတည်းလာတာအဲ့ဒီတတိကိုယ်ပါရှိပြီလားအဲ့ဒီတတိကိုယ်အသုံးချနိုင်မလားကိုယ်ကျွမ်းကျင်မလား အဲ့ဒီတတိလေးလက်ကင်ထားပြီးတော့လောကကိုယ်ကိုလိမ်မာတဲ့သူလို့သတ်မှတ်ပလားကိုယ့်ကိုယ်ကိုရောလိမ်မာတဲ့သူလို့သတ်မှတ်ခံမလားအဲ့ဒီတတိလေးအကြောင်းပြုတ်ပြီးတော့ကိုယ့်ကိုယ်ယဉ်ကျေးပြီလို့ဘေးကသတ်မှတ်ပလားအဲ့ဒီတတိလေးရှိတဲ့အတွက်ကြောင့်ကိုယ့်ကိုယ်ရောယဉ်ကျေးတဲ့သူလို့ယုံမလားယဉ်ကျေးတဲ့လိမ်မာတဲ့ယဉ်ကျေးတဲ့ဆိုဒီတတိနဲ့ဒီညာန်သွားတာပဲပြန်ပြောမယ် သေးမှာကြောက်တာလားမကောင်းတာဖြစ်မှာကြောက်တာလားသေးမှာကြောက်เสียမလို့ဘူးတဲ့သေးမှာကသေးကြတယ်တဲ့တတိလေးနဲ့ကတ်ထားတဲ့အသိဉာဏ်လေးကပြောလိုက်တယ်သေးမှာသေးမှာပါကွာတဲ့ဒါပေမဲ့နဘဝမကောင်းတာရောက်မှာကြောက်ပါတယ်ဆိုတော့မကောင်းတာတွေလောက်ခံမှာတော့မင်းခံဘောတဲ့အသိဉာဏ်ကမ္မတက္ကတာတမန်ဒိဋ္ဌိအသိဉာဏ်ဟိုအသိဉာဏ်နေခဏထားပါဦး ပညာဉာဏ်ပညာဉာဏ်အရိယပုဂ္ဂိုလ်ရဲ့တန်တမ်မှာကိန်းတဲ့တရားဟာအသိဉာဏ်ပညာအဲ့ဒီအသိဉာဏ်ပညာကိုမှရှိပလားရှင်းရင်တော့ရေအိုးတဲ့ထဲ့ထားလို့အေးစိတ်နေတဲ့ရေလိုမျိုးရှိတာလားရိုထွက်ကုန်တာလားလဲကြည့်အောင်ငါကောင်းတာလုပ်ခဲ့ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ခဲ့ရင်မကောင်းတာဖြစ်မယ်ဆိုမကောင်းတာဖြစ်မှပူစရာမလိုတော့ဘူးဘာဖြစ်လို့တော့လို့ကိုကကောင်းတာကြီးပဲလုပ်ခဲ
Any question, no, that I would like to invite Banya question, Mija Hido. Through see a megon called it, through me, they say, at the view. A good cozy, maybe, Lee. Tima Jaudale, Balu Jaudale, Biolution, Tima Dijara, Madillo Jaudabo. Dijara, Tima Dijare, the Dishini, Tivet, the Dilishini. Paloma Tima Jausia Mluro. လာသည်တည်လဲသည်ကဲဘူးပြီဖရားတဲ့ဘာသည်လို့တော့သည်ကဲဘူးတော့မအချိန်ချင်းသည်ကဲတာကိုဘာသည်လို့တော့သည်တာဟုတ်သည်ချင်းလို့သည်ကဲတာမဟုတ်မသည်ချင်းမနဲ့သည်ကဲကြတာဒီဘလောက်ကျင့်ပါခဲ့တော့ခုလည်းမသည်ချင်းမနဲ့သည်အောင်ဥမာဆိုမသည်ချင်းနဲ့သည်မှာပဲသည်ချင်းနဲ့သည်မှာပဲဒီတတိဒီတတိတတိရဲ့တတိဟာမရဏတတိရှိတယ်ဗုဒ္ဓံနှုတ်တတိရှိတယ်အိုမေတ္တာမှာဖြစ်တယ်တတိရှိတယ် အတုပမှာဖြစ်တဲ့တတိရှိတယ်တတိရဲ့အများကြီးပြောလို့မကုန်နိုင်အဲ့ထက်မရဏတတိလေးတစ်ခုပဲကိုယ့်အကူပဲဝေဖန်တော့မူကြတတိအဲ့ဒါအရိယာပုဂ္ဂိုလ်ရဲ့တရားအရိယာပုဂ္ဂိုလ်ရဲ့စိတ်ထဲမှာရှိတဲ့ယရနာအနစ်အစီအနစ်တန်ဖိုးရှိတဲ့သူတော်ကောင်းဓာတ်တစ်မျိုးတစ်မျိုး မြားရှိသေးတယ်လေ36ခုမျိုးဆိုတော့အဲ့ဒီတတိလေးတစ်ခုတောင်ကိုရပါလားသူတ္တဝအရိယတာဝကောဖြစ်စီခြင်းလို့ပြောနေတာအတုတ္တဝပုထုဇနောကနေလွတ်တော်အောင်လို့ပုထုနံနာနမုခနာဩလောကနဘာဝတောဩလောကဂိန္တိတိပုထုဇနော ပုထုဇဉ်ဆိုတာဟိုမျက်နာကြည့်ဒီမျက်နာကြည့်ဟိုဆရာမျက်နာကြည့်အစရိယမုခန္ဓာလို့ပါတယ်ဟိုဆရာမျက်နာကြည့်ဒီဆရာမျက်နာကြည့် ਨੇ ကိုယ့်ဟာကိုယ်ပိုင်ဆုံးဖြတ်ချက်မချနိုင်တာကိုပုထုဇဉ်တို့ခေါ်တယ်ဟိုဆရာပြောလဲဟိုလိုက်ကြည့်ရဒီလိုက်ဟိုဒီဆရာပြောလဲဒီလိုက်ကြည့်ရအဲ့ဒါကိုမြန်မာလိုနဲ့ပြောရင်ပုထုဇဉ်ဆိုတာဘယ်လိုပုံကိုယ်တော့ ဟိုလိုလိုဒီလိုလိုဖြစ်နေတဲ့သူကိုခေါ်တယ်ဟိုလိုလိုဒီလိုလိုဖြစ်နေတဲ့သူကိုခေါ်တယ်
Aria Tawago, Aria Pitore Tawaga, Aria Asim Yadi, Tabi Pite, Aria Pitchin and Boguri, Jar Hululu Dilulum Shiro. Yadivia Sumpiat Nine Dore, Lima. The Diam a Mabu. Lima, Lima, the Diam a Mabu. Diana needed to go on, you she may be able to do about Sura or Dulem Danine. โอ้ดิขิเจပြောတတ်တာတော့တို့อ่ะတော့တာပဲမြို့သူမြို့သားတွေလောက်ဟိုလိုမပြောတတ်ဘူးအင်းကြောင့်ကြောင့်လို့မသုံးပါဘူးတော့ကြမြို့လူတွေကမုန်းကုန်မှာဆိုလို့တဲ့ပဲပြောတတ်တယ်ပြောင်းပဲပြောတတ်တယ်အပေါ့ဆိုးတယ်ပဲပြောမတတ်နိုင်ဘူးဟိဘုသူစင်ရဲ့တတ္တိကဟိုမျက်နာကြည့်ဒီမျက်နာကြည့်မြန်မာလူဘာသာပြန်လိုက်ရင်ဟိုလိုလိုဒီလိုလိုရှိတယ်တကွာအရိယာဖြစ်ချင်ဟိုလိုလိုဒီလိုလိုမလုပ်နဲ့တော့
ติโลชิวงในลั้นบ่มาแอซิเดนต์ตีတော့บ่รู้ลงบ่รู้แอซิเดนต์ตีราเยกินซายอกาเนี่ยส่องพี่တော့มาตีราเยเบี้ยก้องหนูตะชู่ก็เลยပြောတယ်แอซิเดนต์ตีอี้ยอတယ်ตู้โทษอาจีดาโอตะชู่ก็เลยပြောတယ်โอ้แอซิเดนต์น้องตีจีมุพะเด้ ကင်းစာဖြစ်နေလို့ရှိရင်ဘယ်တော့သေမဲ့သေတော့သူများလာပိုးတယ်ပန်သီလေးစားလိမ္မော်သီလေးစားအေးစေစေညီကောင်မနမဆွေမျိုးသားချင်းအတိုင်းဝိုင်းနေနေသေတာတောင်ပြုံးတပြောပြောနေဩလောဘအာကြီးတော့အဲ့ဒါကြိုက်ပြန်သေတာတောင်ကင်းစာကြိုက်တဲ့သူကရှိသေးသေအေးတာပဲဆိုရင်အက်ဆီဒင့်နဲ့သေတာရှိသေးတချို့ဟိုသေမှတော့ဘာမှလို့ဘုံတိုင်းသေလိုက်အေးရော်တယ်အဲ့လိုလူကလည်းရှိသေးတယ် လူမျိုးမျိုးစိတ်အထွေတွေကဒီဒေါသကြောင့်ဖြစ်နေကြတာဒီလောဘကြောင့်ဖြစ်သေးတာတောင်သေပုံသေနီးတကယ်ပြောချင်းသေတာကိုကြိုက်တယ်လို့သေရတဲ့သူဘယ်နှယောက်များရှိတော့ကိုကြိုက်တယ်လို့သေရတဲ့သူဘယ်နှယောက်များရှိလဲကွယ်အဲ့ဒါကိုပဲကိုကကိုကြိုက်တယ်လို့အယူထားပြီးတော့သေကြည့်နေတာမောဟမောဟမောဟတခါလေကိုကဒေါသလောဘမောဟတွေရှိတယ်တခါလေဒေါသအကြိုက် ဒီမြန်မြန်သေးလိုက်အေးတာပဲဘာဝေဒနာမှကိုမခံစားခြင်းဘူးတဲ့ဒေါသကြောင့်ဟိုလိုလိုသေခြင်းသွားပြန်ရောတခါကြလောဘကြောင့်ဟိုးဝေဒနာကြီးတော့မခံစားခြင်းမဟုတ်အေးအေးဆေးဆေးလေးပဲသေခြင်းမှာတဲ့ဆိုလောဘကြောင့်ဟိုလိုလိုဖြစ်ပြန်ရောဟိုလိုသေးရကောင်းမလားဒီလိုသေးရကောင်းမလားသေးတာပဲကိုကြိုက်တယ်လို့သေခွင့်ရတာကြာနေတာပဲကိုကံစီမံသမျှပဲခံရမှာလी အကြမောဟနဲ့တကယ်တမ်းကျတော့ဟိုလိုလိုမြန်မာစကားတအားတန်ဖိုးကြည့်တာဟိုလိုလိုဒီလိုလိုဖြစ်နေတဲ့ပုထုဇဉ်တွေဘာလို့ဟိုလိုလိုဒီလိုလိုဖြစ်တာတော့ဆိုတော့ဟိုဟာလဲလိုနေဒီဟာလဲလိုနေလို့ဘဟုတုတာမရှိတာလေဘဟုတုတာမရှိတာကိုယ့်ကကိုယ်လဲပြန်မေးကြည့်ကြအောင်ကိုဘလို့သေးခြင်းတော့ ပြက်ကနေသေးခြင်းလားဖြည်းဖြည်းသေးခြင်းလားဘလို့ရှစ်စရာကောင်းတော့ဟိုလိုသေးခြင်းမှာနေဒီလိုသေးခြင်းမှာနေလောက်ရအောင်ဟိုလိုသေးခြင်းမှာနေဒီလိုသေးခြင်းမှာနေလောက်ရအောင်သေခြင်းသဘောလည်းနားမလဲသေတာဟိုဘက်ကိုကြိုက်တယ်လို့များသေလို့ရတယ်ထင်းနေဟိုလိုသေးခြင်းနေဒီလိုသေးပြောလိုက်ကြတချို့ကတပြည့်တော်တော့ပြက်ကနေပဲသေလိုက်ခြင်းနေတယ်အောင်းမဲ တပည့်တော်တို့ကဖြည်းဖြည်းပဲသေလိုက်ခြင်းနေတယ်ဒီတော့ဝေဒနာမပေါ်ပဲသေလိုက်ခြင်းနေမနာပဲနဲ့ဖယားကနာပါတယ်မနာပါဘူးပြောတဲ့သူကလူမိုက်လို့ဟောထားပါလျက်ငယ်နဲ့ကိုပဲမနာပဲသေခြင်းနေတယ်မနာပဲသေခြင်းရွဲ့ပြောလိုက်မယ်နိဗ္ဗာန်ရောက်မှတခါပြန်သေတော့ကိုမနာတာစိတ်မနာတာနိဗ္ဗာန်မှာပဲရှိတယ်နိဗ္ဗာန်မှာပြန်သေရောထုတ်တာလည်းမရှိတော့ဘူး အရိယဓမေတုအာကောဝိတောအရိယဓမေတုအဝိနိတောအရိယပုဂ္ဂိုလ်သူတော်ကောင်းတွေရဲ့တရားဗောဓိပက္ခယတရား၃၈ပါးဒီတတိလေးကိုတောင်မှကိုယ်ကနားမလဲဘူးမလိမ္မာမကျွမ်းကျင်ဘူးဒါလေးကိုအသုံးချပြီးယဉ်ကျေးအောင်မနေဘူးဆိုရင်အဲ့ဒါဘုဒ္ဓဇင်ပဲအဲ့ဒါဘုဒ္ဓဇင်ပဲ ဗောဓိပက္ခယ 39 ခန္ဓာတော်ဒီတတိလေးနဲ့သာလိမ္မာအောင်နေကြည်စမ်းမှာ
ဒီတတိဒီနေ့သာယင်ချောက်နေခြင်းလားတတိဒီနေ့ဘယ်လောက်လိမ်မာသွားတော့တိမာပဲဆိုတာနဲ့တိမာကြောက်တယ်ဆိုတဲ့စိတ်မရှိတော့ဘူးတိမာကြောက်တယ်ဆိုတဲ့စိတ်မရှိတော့နေထွက်ပြီးမှတော့ဝင်မာပဲကွယ်လောကတဘောဥပမာပြောရင်နေထွက်ပြီးမှတော့ဝင်မာပဲကွယ်နေဝင်မှာကြောက်နေတဲ့သူဟာတိမာကြောက်နေတဲ့သူနဲ့ဘာထူးတော့ ဒီမှာကြောက်တဲ့သူနဲ့နေဝင်မှာကြောက်တဲ့သူနဲ့ဘာထူးတော့ဥပမာချင်းရှင်းကြည့်လိုက်နေလုံးကြီးလည်းမဝင်မှာနဲ့မဝင်မှာနဲ့လို့ဆွဲထားလို့မရတော့လို့တိမာကြီးကိုလည်းဆွဲထားလို့မရဘူးနေလုံးကြီးကမှပုံမှန်ဝင်သေးတယ်လေဒါတော့တခါတလေလာသေးတယ်ဘယ်နှနာကြီးမှတော့မသူမိုးတွေမဲနေလို့တိတဲ့တော့ကိုဆွဲလို့မရဘူးလေအဲ့လောက်ကလေးတော့တတိရှိတော်မူကြပါ အဲ့လောက်ကလေးတတိရှိရင်ကိုတေးမှကြောက်เสียမလို့တော့ဟာလို့ဆိုတပြည့်တော့တေးမှကြောက်เสียမလို့တော့ဘူးကိုလို့ချင်တာလုံတော့မယ်ကိုစားချင်တာစားတော့ပဲအာတလွဲရောက်သွားပြန်ရောတေးမှကြောက်တာလားနောက်ဘဝမကောင်းတာကြောက်တာလားနောက်ဘဝမကောင်းဖြစ်မှကြောက်တာလားဆိုတော့လာပြန်ရောနောက်ဘဝမကောင်းတာဖြစ်မှကြောက်နောက်ဘဝမကောင်းတာဖြစ်တယ်ဆိုတာမကောင်းတာလုပ်ခဲ့လို့ လုတ်ခဲ့ဘူးရင်ခံဆိုတဲ့အတ္တိတရားလေးဝင်ရတယ်ဒါမှမဟုတ်ရင်လုတ်ခဲ့တန်ត្រာရှည်လုံးလို့လုတ်ခဲ့ဘူးလို့မကောင်းတဲ့ဘဝရောက်တာကိုမခံရင်ဘူးဆိုရင်တတ်နိုင်သမျှမကောင်းတာထပ်မလုပ်နဲ့တော့ကောင်းတာကြီးပဲထပ်လုတ်စမ်းမှာမကောင်းတာထပ်လုတ်မင်းဘယ်လောက်ကြောက်เสียကောင်းတော့အဲ့ဒီကြတော့မှအတ္တိညာကမကောင်းတဲ့ဘဝရောက်တာကြောက်ရမှာမဟုတ်ဘူးဟေးမကောင်းတာဒီလုတ်မိနေမှာကိုကြောက်
man, the dealing is shine, a dinian lee. Dejin the one that said a dinian lee. Eddie a dinian mute, G mare a dinian, riari machide. Goma, Eddie a dinian on machide. Eddie a dinian goga, lima bla, yin jibla, Eddie a dinian go a mere don't chan nine bla. Nanelli do a people, do hardy. ตี้ยามาจ่าวมาบ่ฮู้ตีบี้หนองบัวมะก้านน่ะย่องมาจ่าวมาบ่ฮู้อะคูล้อๆเซมะก้านน่ะมะผิดอ๋อมะก้านน่ะเสิกมะผิดอ๋อมะก้านน่ะดิมะเปียวผิดอ๋อมะก้านน่ะดิมะลุบผิดอ๋อเยี้จี้เด้มะก้านน่ะเสิกมะผิดอ๋อซุก้านน่ะเสิกเบผิดดอมูไล่จ่าบ่มะก้านน่ะดิเปียวมี้มาซู้นี่เลยเวก้านน่ะดิเปียวมี้อ๋อลุบไล่จ่าบ่ မကောင်းတာတွေလုံမိမှာကြောက်နေရင်လေကောင်းတာတွေလုံမိအောင်ကြိုးစားလိုက်စမ်းပါတကယ်တမ်းကျတော့မကောင်းတာတွေလုံမိပြောမိကြံမိမှာကိုကြောက်ရမယ်အကြောက်တရားအသိဉာဏ်နဲ့ရှင်မှတ်ဒီအကြောက်ကပေါ်တာမထူးသေးမဲဟာကြောက်တာဒေါသညံ့မပါဘူးလှုပ်တုံးကတော့လှုပ်ခဲ့ပြီးတော့မဟုတ်တဲ့ဘဝရောက်မှာကြောက်နေတာဒေါသညံ့မပါဘူး ညာငါဘယ်ချိန်လေးပါတာလဲဆိုဒီသဘောတွေကိုသူတ္တဝါဘဟုသူတ္တရှိပြီးတော့အရိယတာဝကောအရိယပုဂ္ဂိုလ်ရဲ့တတိအရိယဖြစ်ခြင်းနဲ့စိတ်လေးရှိတဲ့တတိဆိုရင်မကောင်းတာမလုပ်ဖို့တတိရှိသွားပြီမကောင်းတာမပြောဖို့တတိရှိသွားပြီမကောင်းတာတွေမတွေးမကြံမစဉ်းစားဖို့တတိရှိသွားပြီအဲ့ဒီတတိကမှသူတော်ကောင်းတွေရဲ့တတိကောင်းတာလုပ်ဖို့တတိရှိသွားပြီအမြဲ ကောင်းနာတွေပြောဖို့တတိရှိသွားပြီကောင်းနာတွေစိတ်ကူးတွေးကြံဖို့တတိရှိသွားပြီတတိရှိတဲ့သူကမကောင်းတဲ့ဘက်ကိုမျက်နာမူတယ်ကောင်းတဲ့ဘက်ကိုမကောင်းတဲ့ဘက်ကိုမျက်နာလွှဲတယ်ကောင်းတဲ့ဘက်ကိုမျက်နာမူတယ်လို့ပြောရတာကနေကောင်းနာမကောင်းနာပေါ်လာတယ်ပုထုဇဉ်စိတ်မှာကောင်းနာမကောင်းနာပေါ်လာရင်ဒီတတိကမကောင်းနာဆိုရင်ကြည့်ကုန်ကြည့်တော့ အဲ့ဒီတတိမျိုးကိုမှရှိပလားတပည့်တော်တို့တတိနဲ့မှတ်လိုက်တာဖေဟာမှတ်လိုက်တာအပြစ်မပြောဘူးဘယ်ဆရာတော်တန်ကတော့ဟောထားတာမှအပြစ်မပြောကိုပရိသတ်နဲ့ကိုကြိုက်အောင်ပြောတာကျေးဇူးတော်ရှင်ပေါ့မြိုင်ဆရာတော်ကြီးကျေးဇူးတော်ရှင်မြတ်တော်ဆရာတော်ကြီးရှိတယ်မြတ်တော်ဆရာတော်ကြီးကပေါ့မြိုင်ဆရာတော်ကြီးကိုပြောတယ်မန္လေးတောင်မန္လေးမျိုးက မြတ်တော်ဆရာတော်ကြီးကကြောင်းကတနေ့ရပေါ့မြင်ဆရာတော်ကြီးရဲ့ကြောင်းကတနေ့ရပေါ့မြင်ဆရာတော်ကြီးဒီကြွမြတ်တော်ဆရာတော်ကြီးလည်းဒီကြွပါနဲ့လို့ပေါ်မြတ်တာရှိတော့ဒီမှာဩဝါဒပေးမြတ်တော်ဆရာတော်တို့ကတော့လူရင်းတူရှင်ပေးလေးရှိ
ပေါ့မြင်ဆရာတော်ကြီးကတော့ဆံငါးမိနစ်ဩဝါဒချင်းမြန်ပါဗျာဆိုတဏှာကြီးခွဲလောက်ကြာရှာတယ်အဲ့တော့ပွဲတဲ့ပွဲမှာညတော်ဆရာတော်ကြီးကပြောတော့ပေါ့မြင်တာဟာကိုတော့ဩဝါဒပြီးကိုတော့ရှိတာလေရှိတာအချင်းချင်းတွေတာသနာညီကိုဘုရားတာတော်ချင်းဆိုတော့ဒီလိုပြောတာပေါ့ပြောတော့ပေါ့မြင်ဆရာတော်ကြီးကပြန်ပြောတဲ့ရှေ့မှာပြောတာလားဘေးကြမှာပြောတာလားမသိဘူးတို့ကတော့ဒုက္ကပိယပြန်ပြောမှကြားတာပေါ
daga menzo yaza takong pyo yin ya me ha kwa nga na ga jet da wet da ayatama phe da ma ri tana yi pyo daw ma lein ma bu de phlo chi sia kaung ne sia daw yi ri lo ko parita ne ko tin daw aw pyo daw mu ja da li ko parita ne ko tin daw aw pyo daw mu ja da sero yi ri tia kho bi pyo bi na ko parita ne ko tin daw aw pyo ni ja da Paluma, a pi muse or a signet on between me. Who read than a good pioni jada dento? Jesus and the one to dance here of ya, you do cap bido. Hot a jidan cap bido, Sierra shout. Sierra Buddha, yo, ira, yo, sort of Buddha, diso ira, diso Buddha, yo, ira, yo, sort of yoga. တမျိုးရဲမဟုတ်ဘူးလားနှစ်မျိုးဖြစ်နာမဟုတ်ဘူးလားပူတာနေအေးတာနေအဲ့လိုမျိုးမှတ်နေရရင်ဆရာတော်တို့ဆရာတော်ဆွေခိနာဆရာတော်ကနေမလဲနေတာလဲနေတဲ့အချိန်တော့မေးတာဟိုစာရေးလိုက်လမ်းဆရာအဲ့ဒီရဘုအမျိုးမျိုးပြောင်းတယ်လဲနေတာဆရာတော်ကတခုံးပဲပြောတယ်ဆရာတော်ပူတာရုပ်အေးတာရုပ်တိုးတာရုပ်လောက်တာရုပ်ဆိုတော့ပူတာအေးတာတိုးတာလောက်တာနေအိုရုပ်ဆိုတာနေကမတူဘူးလားဘယ်လိုတော့ဘာညာမေးတော့တခ
तू परिदत ने तू खोरो मुझा रा तू अच्छी ने तू प्योरो मुझा रा तू निया ने तू प्योर आली बेहा मा मारे लो रू मा प्योर वो सही थे लें फिर बाओ तो जो अल्लाह प्योर दी रे शिम्या दुबी रो ना खाऊं मैं अमाला बाई मैं अमाला यंबा मैं अमाला रे तो तू रो चीनी निया रा बा मैं अलग वा चलो काजे ने रो मैं बेहा मा उम्र होने ဒါရည်ညင်းစရာမဟုတ်ဘူးလေဒါရည်ညင်းစရာလည်းမဟုတ်ဘူးလေဆိုတော့ပြောပြီးပြီဆရာတော်တန်ဃာတော်တွေဘယ်တော့မှမပြစ်မှန်းနေဆရာတော်တန်ဃာတော်တွေခေါ်ဖို့ညွန်ပြဘုရားတရားတော်ဘုရားရှင်ကိုယ်တော်မြတ်ကြီးတော်မှာဝိနည်းရစ္စာတရားတရားသိဖို့ရအတွက်သူတို့အတွင်းတန်တာကစိတ်အမျိုးမျိုးကိုယ်နေတဲ့အတွက်ကြောင့်သတိကိုပုံစံအမျိုးမျိုးနဲ့ခေါ်ပြရတယ်ဉာဏ်ကိုလည်းပုံစံအမျိုးမျိုးနဲ့ခေါ်ပြ
ကိုဒီစကားလေးတခွန်ပြောဖို့ကိုဘလောက်နလာဘိနှုံးနေပြောခဲ့ရအောင်ဆိုတော့ကပြီးခဲ့တဲ့အချိန်တွေကဘလောက်ပြောခဲ့ရတော့ကိုကိုအိမ်ရောက်သွားပြီးနောက်တစ်ချိန်မှတရားစခန်းလာဝင်ဒီစိတ်လေးမပြောက်ဖဲနဲ့များလာဝင်ချက်ချင်းဟုတ်လို့ရတာပေါ့ဒါပေမဲ့အိမ်ရောက်ရင်တော့ဒီစိတ်ကဘလောက်စိတ်တကြတယ်အကော တကယ်တမ်းကြတော့သူတော်ကောင်းတွေရဲ့တရားကိုကိုဘလောက်သိတယ်လဲသတိတလုံးတော့ကိုဘလောက်ပိုင်တယ်လဲသတိလေးတလုံးကိုဘလောက်ကိုကိုခိုင်းညံ့တယ်လို့ခိုင်းလို့ရပါလဲသတိရှိတဲ့ပုဂ္ဂိုလ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာလေအကုသို့ဖြစ်เสียပေါ်လာရင်မျက်နှာလွဲပြလိုက်ကုသို့ဖြစ်เสียပေါ်လာရင်ဂယုတစိုက်ကိုလှုပ်တော့တာဟိ အရိယာမဖြစ်သေးဘူးမဖြစ်သေးဘူးပုထုဇဉ်အရိယာဖြစ်ခြင်းနဲ့သူတော်ကောင်းတွေကိုပြောတာအရိယာဘယ်လောက်ဖြစ်ခြင်းတာတော့ခဏတာဘဟုတုတ္တရှိသွားရင်ဒီဘဟုတုတ္တလေးရှိသွားရင်ကိုအကုသို့ဖြစ်တဲ့ဆရာနဲ့ဆိုမျက်နှာလွှဲတယ်ကုသို့ဖြစ်เสียဆိုရင်မျက်နှာမူပြီးဂယုတစိုက်လှုပ်တယ်ပြောခဲ့ပြီးသိတိချာချာညံနဲ့စဉ်းစားတော်မူကြပါ ဒီအာယုံရှိတယ်ဒီစိတ်ရှိတယ်ဘယ်ကမ္မထာနည်းနဲ့အာထုတ်အာယုံနဲ့စိတ်နဲ့ဆုံနဲ့အခါအာထုတ်ရတာနှာခေါင်းဆိုတာလဲအာယုံဘိုက်ဆိုတာလဲယင်အာယုံယင်ဘက်ဆိုတာလဲအာယုံကားချောက်ကြိတ်ထားလို့ဖြစ်နေတာလဲအာယုံမယ်အာယုံမယ်
Eddie Ayon Pinney at Kama, go say Pitain Pitain, Ayon the Kuga or Dide. Sama Balotti may no move the less for ye. We don't want Tim Bido, then don't go too needy, Babesia. Do not too late at Kama, buy a Mahuvene, Yang on the Gonga, Eddie Madwan Nalu, don't let us do it. မြန်လိုက်တာသိသွားတာဟာရင်ကောင်းအစီတင်ပေါ့မြန်လိုက်တာသိသွားတာဟာအဲ့ဒါလိုသိတဲ့အချိန်မှာဘာပဲပြောပြောအဲ့ဒီအာယုံတစ်ခုနဲ့အဲ့ဒီသိကံကြီးစိတ်နဲ့ကတော့ဆုံးကိုဆုံးလိုက်တကွအာယုံနဲ့စိတ်နဲ့မဆုံဘဲနဲ့သိတဲ့သူဆိုတာမရှိဘူးဘာနာတန်နာဇောကြရဲဆိုတာအာယုံနဲ့စိတ်နဲ့ဆုံတာလူတွေကိုပြောရင်လမ်းပေါ်မှာ အစီတင်ဖြစ်ပြီးဥဒ္ဓစပေါ်တည်တယ်ပြောအောင်တော့ဘာနဲ့ဘာနဲ့ဆုံတာလဲဆိုရင်အာယုံနဲ့စိတ်နဲ့တော့ဆုံတာပဲချက်တော့နင်းခံရတဲ့အခါမှာမှတ်မလားလက်နင်းခံရတဲ့အခါမှာမှတ်မလားစီရတိုင်းနဲ့ကိုယ်ရင်ပတ်နဲ့ညက်တဲ့အခါမှာမှတ်မလားဒီကနေ့ကျတော့မှတ်တာကိုဆရာသမားတွေကဘယ်လိုပဲသင်ပေးသင်ပေးဒီအာယုံနဲ့ဒီစိတ်နဲ့ဆုံတဲ့အခါ ဒီချိန်လေးပါပဲဒီချိန်လေးပါပဲမျက်စိမိတ်လဲအာယုံနဲ့စိတ်နဲ့ဆုံနေတာမျက်စိဖွင့်လဲအာယုံနဲ့စိတ်နဲ့ဆုံနေတာနားဆွင့်လဲအာယုံနဲ့စိတ်နဲ့ဆုံနေတာဒါတော့မပြောခဲ့တာကဒီအာယုံဒီစိတ်မှာကောင်းရင်ကြိုက်တယ်မကောင်းရင်မကြိုက်ဘူးဆိုတဲ့ပုထုနာနာကိလေသာဇနေတီတီပုထုဇနာကိလေသာတွေဖြစ်လိုက်ကြတာဖြစ်ပုံဖြစ်နေရနှမျိုးရှိသွားတယ်ကိလေသာဖြစ်လာတာနဲ့စိတ်ထဲမှာကြိုက်တယ်မကြိ
ဒါနဲ့မို့ကိုကအတ္တဆိုတဲ့ငါကအာယုံပဲနေတာလားစိတ်ဖက်နေတာလားဆိုတာစဉ်းစားမနိုင်လဲစဉ်းစားကြည့်ကြစဉ်းစားနေတဲ့အခါတရားနဲ့ဆက်တဲ့သတိတော်ရှိမှာပဲမစဉ်းစားနိုင်လဲစဉ်းစားစဉ်းစားနိုင်လဲစဉ်းစားအခုတကယ်တွေ့ကြည့်တော့အာယုံဟာအာယုံပဲကိုကကြိုက်တယ်ဆိုတာနဲ့ ကိုကမကြိုက်ဘူးဆိုတာနဲ့ကိုကမကောင်းတာဖြစ်တယ်သူကမကောင်းဘူးဆိုတာနဲ့ကိုကကြိုက်တယ်ထပ်ဖြစ်ရောကောင်းတာနဲ့ကြိုက်တာဘယ်သူအရင်လာလဲဆိုတော့ဉာဏ်ရှိရင်သိလာနိုင်မယ်မကောင်းတာနဲ့မကြိုက်တာဘယ်သူအရင်လာလဲဆိုတော့ဉာဏ်ရှိရင်သိလာနိုင်မယ်အဲ့တော့သေကံဒီမှာတွေ့ကြည့်ဟာတပည့်တော်တို့အဲ့လိုမျိုး on the spot အစီတင်ဖြစ်ပြီးအွန်ဒါစပေါ့ဘာမှမမှတ်လိုက်ရရင်ဒုက္ခပါပဲဆိုတာတရားဆိုတာတရားဆိုတာဒီအာယုံနဲ့စိတ်နဲ့ဆုံတဲ့အခါလေးမှာတရားရှိနေဖို့ပြောတာအဲ့လိုဖြစ်သေးလို့ကတော့ဘလို့မှမမှတ်လိုက်နိုင်ဘူးဖះဆိုရင်စဉ်းစားတော်မူကြပါဖះတရားဟာအဲ့လိုဟုတ်မဟုတ်ဆိုတာတကယ်တမ်းကိုကသာအာယုံနဲ့စိတ်နဲ့ဆုံးအာယုံနဲ့စိတ်နဲ့ဆုံးအာယုံနဲ့စိတ်နဲ့ဆုံးအဲ့ဒီအခိုက်မှာ အာယုံမကောင်းအကုသိုလ်ဖြစ်မဲ့အစားကောင်းတဲ့အာယုံနှလုံးသွင်းတဲ့တမထအမျိုးအာယုံမကောင်းအာယုံမကောင်းအကုသိုလ်ဖြစ်မဲ့အစားအာယုံကောင်းလေးဖော်ပြီးဒါနတွေပြုလို့အာယုံကောင်းလေးဖော်ပြီးသီလတွေစောက်တီးလို့အာယုံကောင်းလေးဖော်ပြီးတော့ဝေယဝဆတွေလုပ်လို့အာယုံကောင်းလေးနှလုံးသွင်းပြီးတော့ယူသေးလို့အာယုံကောင်းလေးနှလုံးသွင်းပြီးတော့အဲ့ဒါလိုလောက်ရတာအဲ့ဒါလိုလောက်ရတာမနေ့ကပြောခဲ့တာငါနဲ့လုတ်
ကိုယ်ကလည်းထည့်မနေနဲ့တော့အတ္တဆိုတဲ့ကိလေသာပါလာတဲ့အတ္တဒိဋ္ဌိပါလာတဲ့ကိလေသာကြီးကကျချင်းနဲ့ကြိုက်မယ်မကြိုက်ထင်လားမကြိုက်အတ္တဒါမရှိရင်စိတ်ကရှင်းရော်လို့မနေ့ကပြောခဲ့တာအခုပြောချင်တာကတော့တကယ်ဌာနတွေပြုတဲ့အခါကုသိုလ်ကောင်းမှုလုပ်တဲ့အခါမနေ့ကပြောခဲ့တာကအတ္တနဲ့လုပ်တာခဏပြောချင်တာကသတိနဲ့လုပ်တာမနေ့ကပြောခဲ့တာကသဒ္ဓါရှိရင်လုပ်ဖြစ်တယ်ကုသိုလ် အဲ့တော့ကိုယ်မှာသတိဆိုတဲ့သူတော်ကောင်းတတိသတိလေးသာရှိနေရင်လှူဖြစ်နေတယ်ကွယ်ကုသိုလ်လုပ်ဖြစ်နေတယ်ကွယ်လှူတာနဲ့ကြုံရင်ကုသိုလ်ရအောင်ယူလိုက်တယ်သီလစောင့်တာနဲ့ကြုံရင်ကုသိုလ်ရအောင်ယူလိုက်တယ်တမထဘာဝနာနဲ့ကြုံရင်ကုသိုလ်ရအောင်ယူလိုက်တယ်တရားနာတာနဲ့ကြုံရင်သတိရှိကုသိုလ်ရအောင်ယူလိုက်တယ်တကယ်တမ်းကြတော့သတိသူတော်ကောင်းတရားကိုကိုယ်ကငါလို့ထင်နေတာ အရင်အတုတဝဘဟုတုတမရှိတုန်းကတော့ပုထုဇဉ်တော့ပုထုဇဉ်နလဘိနှုံနှုံကတော့လောဘကိုငါထင်းနေတာဒေါသကိုငါထင်းနေတာကိလေသာတွေကိုငါထင်ပြီးတော့လုံနေကြတာဟိအခုသူတော်ကောင်းတရားသတိလေးတစ်လုံးနဲ့ပဲပြောပါအောင်မယ်မနေ့ကတော့သဒ္ဓါလေးပြောထားတာအခုသတိနဲ့ညာနဲ့ပြောခြင်းလို့သတိပဲလှည့်လိုက်တာ
တတိတံတကယ်ရှိနေလူပြစ်နေတယ်လေလူဖို့အရေးမကြီးဘူးကုသိုလ်ဖြစ်ဖို့အရေးကြီးတာလူရင်းနဲ့လဲကုသိုလ်ဖြစ်အောင်လုပ်မှာပဲသီလဆောက်ရင်းနဲ့လဲအာကိုကလူနေလားလူဖယ်ပေးလိုက်တဲ့ဘောသူတို့ကလူမှပဲကုသိုလ်ရနိုင်တာလေကိုကလူလဲကုသိုလ်ရမယ်တခြားကုသိုလ်လဲလောက်တက်နေတဲ့တတိရှိနေဘယ်သူနဲ့များလူပြီးလူအောင်မှာတော့ ကိုယ်ဝေယဝဆလုံနေတယ်သူများကိုလောက်တာမှလိုက်လုတ်ချင်နေတယ်ပေးလုတ်လိုက်တယ်ဗောသူကဒါလေးလုံမှကုသိုလ်ဖြစ်ရမှာဘယ်တော့တနာစရာကောင်းကိုမဒီဝေယဝဆလုတ်လဲရတယ်ကိုကကိုနှလုံးသွင်းအိုးအဲ့ဒါပါလေတတိတတိသူတော်ကောင်းတွေရဲ့တရားတတိအဲ့ဒီတတိမျိုးရှိစေချင်တာအဲ့ဒီတတိမျိုးရှိတဲ့သူအတွက်ကဘယ်ချိန်မှတ်မှာတော့သိမှလဲကြောက်စရာမလိုတော့ဘူးသိပြီးနောက်ဘဝမဟုတ်တာဖြစ်မှာလဲ ကြောက်စရာမလိုတော့ဘူးဘာလေးပဲသူကဂယုစိုက်လာတယ်နေနေတုန်းလေအာကုသူမဖြစ်အောင်ဂယုစိုက်လာတယ်ဖြစ်မှတအားကြောက်တယ်ကုသူဖြစ်အောင်ဂယုစိုက်လာတယ်ကုသူမဖြစ်မှတအားကြောက်တယ်ဘာနဲ့လဲအသိဉာဏ်နဲ့အသိဉာဏ်နဲ့ဘသူနဲ့တွဲတဲ့အသိဉာဏ်လဲသတိနဲ့တွဲတဲ့အသိဉာဏ်ဟောပြီးခြင်းမှာတဲ့ဓာတ်တကုအများကြီးဟောပြီးကေတနာကြီးပြည့်သွားကြော်တောင်သွားပြီတဏှာကြီးငါးမိနစ်ရှိသွားပြီ ဘေဟကတရားအားထုတ်တာလေသိစေခြင်းနေဘဟုတုတ္တတာလေရှိတော်မူကြပါဒီတတိလေ38ပါးမနိုင်နေဟုတ်ဒီဘက်ကရ38ပါး39မျိုးအနည်းချုပ်လိုက်ရင်တော့နည်းနည်းတော်တာပေါ့လေတတိလေးတစ်လုံးပဲကိုပိုင်မလားအဲ့ဒီတတိနဲ့တွဲပြီးတော့ရောတတိတစ်လုံးပဲလုံတာအသိဉာဏ်ရောပါဗလားဖြစ်စေခြင်းတာအဲ့ဒီတတိဉာဏ်မျိုးကိုရေအိုးထဲမှာရေထဲလို့အေးစိတ်နေသလို ကိုယ်စိတ်ထဲမှာတတိဉာဏ်ရှိနေဘလောက်အေးစိတ်နေလိုက်မလို့အကုသို့အပူမလာတော့ဘူးကိလေသာအပူမလာတော့ဘူးကိလေသာအပူနဲ့လုတ်တဲ့အကုသို့မလာတော့ရဲ့အကုသို့အကျိုးပေးကြောင်းလာမဲ့ဇာတိလည်းမလာတော့ဘူးဇရာလည်းမလာတော့ဘူးမရဏလည်းမလာတော့ဘူးသောကပရိဒေဝဒုက္ခဒေါမနသုပါယတာနိရောဇန္တိသွားတာအဲ့ဒါကိုတော့နာကျင်နာမယ်စိတ်မနာတော့ဘူးဆိုတာအဲ့ဒါ ဣဒဗျူယပဏာမနေဒါနတိလာဘာဝေနာဟုမြတ်ကောင်းမူကိုမိဘဆရာညာတကနေယမရာဇာအိန္ဒတကစာစွာအုတ်တော်ပုံ37ဖြစ်ဖြစ်သမျာ Tadawa Ananda Doa Yajabase Amya Wei Toku Dala Mya Bonya Go Amya Yayue Chanda Jadi Pitya Basi Gondo Amya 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 Yura Muja Bagondo Tadu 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 Amya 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 Yura Muja Bagondo Tadu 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 Amya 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 Yura Muja Bagondo Tadu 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 Good night.